บลีมาด้วยนี่ไอ้ตูนาบิวมานอกแท้ตูนาจำอยู่ไอ้อาจารย์อ่ะดิมีท่าราชีอ่ะอาจารย์ทีนี้ผีตาไปมั้ยเนาะฮัลโหลอารมณ์ว่ามิงลาบาชีบิวตี้บายเนเน่คอสเมติก YouTube Channel นี้ก็นี่จะเลยดูไลฟ์ไปทีนี้ก็ดอทีตูนาลีอาจารย์เปล่ามั้ยอ่ะไม่เปล่าเกินมาทีนี้ยောက်เตะเทมาเนเน่ลีซ้านน่ะลีปาลาลูอะไรลีกูอะหินไปมั้ยเนาะอะไรลีก็တော့ปฐมตะคูก็တော့ไอโรลาลีไอครีมไม่พออ่าเปล่าอ่ะเนาะไอซีแวนตะโบမျိုးပဲไอโรลาปုံစံမျိုးလीဒါလीပေါ့เนาะဒါလीဒါကကြတော့ဒါ PP Bright ကနေပြီးတော့အာထွက်တဲ့ဟာလीအဲဘယ်လိုဘယ်လိုလူတွေသုံးတယ်လဲဆိုတော့ဒါကကြတော့တိုမီโตကကြတော့gluta bright ဆိုတော့မျက်ကွင်းညိုတဲ့လူတွေသုံးရင်ပို့အဆင်ပြေတဲ့ဒီဥစားလေးရလေမျက်ကွင်းညိုတဲ့လူတွေဆိုရင်အဆင်ပြေတယ်ပြီးတော့နောက်ထပ်တစ်ခုကဒါ famine ဖြစ်တာ famine ဖြစ်တယ်ဆိုတော့အရေးအကြောင်းเนาะအရေးအကြောင်းဆိုလို့ရှိရင်ဒီဥစားလေးတွေသုံးပါလို့เนาะဒီဟာလေးနှစ်ခုရောက်တယ်ရောက်တဲ့ခါမှာအလားပြောပြတာပြီးတော့ तू က roller လိမ့်မယ်ဆိုရင်ဒီကနေပြီးတော့အတွင်းလေးကနေအပြင်ကိုပုံစံလေးနဲ့ပေါ့เนาะအဲ့လိုလေးနှိမ့်နှိမ့်နှိမ့်ပြီးတော့လိမ့်တဲ့ပုံစံလေးเนาะဒီဥစားလေးပါဒါလေးနှစ်ခုရောက်တယ်ရောက်တာတော့နည်းနည်းများ ਈ ဒါပေမဲ့လေဒါနည်းနည်းပြောချင်တဲ့ဟာလေးကိုထုတ်ပြီးတော့ကွက်ပြောတာပေါ့နော်။နောက်တစ်ခုကကြာတော့ဒီမှာဒီဥစ္စာလေးဒါကမိတ်ကလေးနဲ့ဟာမိတ်ကလေးနဲ့ဟာအောင်မသူကဒီလိုအလုံးပုံရဲ့ဒီအခါလေးတိမ်သွားတဲ့ပုံစံမျိုးလေးကြီးတစ်ခုရဲ့။ပြီးတော့ဒါကတော့ဒီဖော့တင်တဲ့ဥစ္စာပြီးရင်ဒီဥစ္စာကကြာလေမျက်နှာတက်တက် brush ပေါ့နော်။ဒီဥစ္စာလေးလည်းရောက်တယ်။ဒါလေးကတစ်ခါမှမရောက်ဘူး။အဲ့ဒါကြောင့်တစ်ခါမှမရောက်ဘူးတဲ့ဟာလေးလေးပြီးတော့ကိုပြောချင်တဲ့ဥစ္စာလေးလေးကိုလာပြောတာပြီးတော့တခြားဟာလည်းပြောချင်တာလေးရောရှိသေးရဲ့တိလားပွတ်ပွတ်ရေးကွဲတော့မယ်။တခုပြပေးမယ်အဲ့လေက1500ပဲရှိအရန်လေးဈေးလေးလဲချွေပေါ့ဒါကတော့ဘုံမီနီ brand ကပဲထွက်တာလေဘုံမီနီ brand ပဲနော်ကိုကလေ eyebrow တို့ဒီကတော့ eyebrow ပေါ့နော် eyebrow ကိုအရန်တိတ်ပြီးတော့လဲအများကြီးလဲမကုန်ချင်ဘူးလေ budget safe ထဲကပဲသွားချင်တယ် quality လေးကလည်းမဆိုးတာဆိုဒါလေးသုံးကြည့်ချွန်စရာလည်းမလိုဘူးကွာပြီးရင်သူ့ရဲ့ color လေးကဒီမှာ dark brown အရှောင်လေးပေါ့နော်အဲဒီလို color မျိုးလေအဓိကတော့လေညခုံးမွေးဆဲလဲဆိုချုံရတာကြီးလုံးဝမကြိုက်ဘူးတိလားဒါလေးကကြတော့ brush လေးဒါလေးကကြတော့ brush လေးပေါ့နော်အရန်မိုက်တယ်ဒီဥစ္စာဒီလိုမျိုးဟာလေးတွေတော်တော်ကြိုက်တယ်တိလားဒါမျိုးလေးတွေကြီးပဲနောက်ပိုင်းဒါလေးပဲတင်တော့မယ်ချုံရတာကြီးတိတ်နေကြိုက်မှုပဲနော်ဒီမှာဒီဥစ္စာလေးနော်ဒါလေးရောက်ကြတော့ပါပဲဒါလေးပါပဲဒီတိုနာလေးရဲ့အကြောင်းပြောလိုက်တော့မယ်နော်တိုနာလေးရဲ့အကြောင်းပြောမယ်ဆိုတော့အဓိကပြောချင်တာကတော့ဒီတိုနာနဲ့ပတ်သက်တာတိုနာနဲ့ပတ်သက်တာဆိုရင်လေအခုမေခွန်းတော့တိတ်တော့မတွေ့တော့ဘူးပေါ့နော်အရင်တော့ဆိုရင်တော့ဒီတင်ထားရဲ့ဟာတွေကိုမေခွန်းညီပြန်ပြန်မေးကြရဲ့အဓိကကတော့ကွာကိုကတိုနာနဲ့ပတ်သက်ပြီးသိချင်တယ်ဆိုရင် playlist ထဲမှာတိုနာဆိုတာလေးရှိအဲ့ထဲကိုသွားကြည့်ကြည့်ရုံပဲအဲ့မှာဆိုရင်ကော်တိုဘတ်နဲ့လိမ့်ရမှာလားကော်တိုဘတ်နဲ့မလိမ့်ရဘူးလားအခုချိန်ထိလေးတိလားဟိုဒီမှာတော့မမေးပါဘူးဒါပေမဲ့လေစိုက်မလာဝယ်လို့ရှိရင်လေအဲ့လိုတိုနာကွာဒီလိုယူယူတန်းတန်းတိုနာလေးတွေကိုလေကော်တိုဘတ်နည်းနည်းလိမ့်နေကြရတယ်လေအဲ့လိုကြာနှမျောရဲ့ကွာလောကနှမျောရဲ့ကွာဒီလားအဲ့လိုမျိုးကြာရင်ကော်တိုဘတ်နည်းမလိမ့်စေချင်ဘူးဒါပေမဲ့လေဒီလိုလိမ့်လိုက်ရမှပြောင်းလဲဆိုပြီးတော့ feeling ရဲရဲတွေတွေလေရဲဆိုတော့ဗောနော်ထားလိုက်ပါတကယ်တကယ်ကတော့ဒီကော်တိုဘတ်နည်းတိုနာကတော့ဒီယူယူတိုနာလေးဆိုရင်လိမ့်စရာလိုမလိုဘူးဗောနော်ဒါလေးလည်းတစ်ချက်ပြောချင်တာအဲ့တော့ဒီ channel ကိုတည်ရမကြသေးဘူး video လေးတိတ်မကြည့်ရသေးဘူးဆိုလို့ရှိရင်ကြည့်ကြည့်ပေးဗောနော် YouTube channel လေးမှာတည်ထားလေးကိုအလုံးဝတီချာလေးတင်ထားပြီးရယ်ဆိုတော့လीเนาะဒါတော့တိုနာနဲ့ပတ်သက်ပြီးတော့ကြော်ညာဝင်တာပါဒါဆိုရင်တော့တကယ်ဆမ်းမယ်အဲဒီမှာဒါတော့အမလားညီမလားတယောက်မိထားရေပေါ့နော်အဲအဲ့ဒါလေးပါဒါလေးဒီဥစ္စာလေးဒါကျတော့စီကာပြီး retinol ပါရယ်ဂျူရို app ပေါ့နော်ပြောရရင်တော့သူ့ရဲ့အာလီတင်ကနှစ်မျိုးရတယ်အဲ retinol အကြောင်းလည်းပြောမယ်ပြောမယ်နဲ့မပြောရသေးဘူးပြောမယ်နော်ဒီဥစ္စာပေါ့နော်ဒါကကျတော့ဒီຢာက AH BH လေးပါတယ်ပြီးတော့ Sika လေးပါတယ်ပြီးရင်နောက်ထပ်တစ်ခုကကျတော့ဒီဟာဒါကတော့ဒါမှเนาะဒါမှပြီးလို့ရှိရင်နောက်ထပ်တစ်ခုရှိရယ် Arrival Video မှာကြာဘူးတယ်ဒါပေမဲ့လောလောဆယ်ကအဲ့တူနာကုံွားကြီးကုံွားတော့ကင်ပြเสียမရှိဘူးဖြစ်နေတယ်အဲ့တော့ကြည့်ကြည့်ပေးပါဗောဒီဘက်ဘေးလေးမှာပဲပြထားမယ်အဲ့တူနာလေးတကယ်လို့ရောက်တဲ့ခါကြလို့ရှိရင်လည်းတင်ပေးလိုက်မယ်เนาะ Arrival Video မှာလေးเนาะarrival video ပုံမှန်ကြည့်နေတာလို့ဆိုသိတယ်မြင်းခွာရပုံစံလေးနဲ့လေ तू อ่ะဒီအပြင်ခုံမပါဘူးရိုးရိုးလေးပဲအဲ့လေနော်အတိပါရဲ့ကြည့်နေကြလို့ဆိုသိရယ်နော်ဈေးလေးရာလဲဘယ်လောက်မှမရှိဘူး16000 18000 17000အဲ့လောက်ဝင်းကျင်လေးတွေပဲသွားရဲဆိုတော့နော်โอเคဒါဆိုရင်ရှင်ပြီးတော့ပြောပြပေးမယ်နော်ဘူးပြလို့မရတဲ့ဟာကိုအရင်စပြောမယ်အဲ့ဘူးပြလို့မရတဲ့ဟာကကြာ तू ကကိုက sensitive skin ရယ်ဝတ်ချံအစီဘူးရှိရဲ့ရိုက်ဒါပေမဲ့ဝတ်ချံအစီဘူးအရန်ကြီးမများဘူးအမာရွတ်ပုံများတယ်ဒီလို skin ပေါ့နော်ဝတ်ချံအစီဘူးတော့ရှိတယ်ဒါပေမဲ့အရန်မများဘူးအမာရွတ်လေးတွေပုံများတယ်အဲ့လိုမျိုးဆိုရင်ဒီဘက်ဘေးလေးမှာပြထားတယ်
ตูนาลีอยู่ตรงไปเนาะพี่แล้วทุกคู่แล้วทุกคู่ก็ตาไปทาบาแล้วเนาะเดี๋ยวซะถ้าแหละสีกาบาสีกาคันเองบ่เนาะถ้าก็จ้ะတော့วัชั่นสีผู้ญาณนี่เด้ตูกูอ่ะวัชั่นสีผู้อะเยงซออุซาไปเปียกู้ฉินเลยอ่ะสอยถ้าลีโอตรงไปเนาะอ่ะสอยชิมไว้เนาะเอ๊ะแล้วแล้วทีทุกคู่ก็จ้ะเดี๋ยวซะเดี๋ยวซะจ้ะတော့ลงว่าအရန်ကိုဆန်စတစ်ဖြစ်တာဘာသုံးသုံးကိုမတည့်တာဝါချန်စီဘူးတွေလည်းရှိတယ်လောကဘာသုံးသုံးကိုမတည့်တာဘာသုံးကသုံးကမတည့်ဘူးစီကာနဲ့လည်းမတည့်ဘူးဒါစီကာเนาะစီကာနဲ့လည်းမတည့်ဘူးဆိုလို့ရှိရင်ဒီဟာလေးကိုသုံးเนาะအလေးကိုသုံးပေးပါဒီဆေးလုံးကတော့မတည့်ဘူးမတွေ့ဘူးသေးဘူးခုထီတော့လေအရန်ကောင်းတယ်เนาะဒီဒီလောက်ကြီးဆန်စတစ်ဖြစ်တဲ့ skin တော့ဒီကောင်းနေတယ်ပါเนาะအရန်ကောင်းတယ်เนาะဒီဟာလေးเนาะโอเคပြီးရင်နောက်ဆုံးတစ်ခုနောက်ဆုံးတစ်ခုကကြတော့Jo app ဆိုတဲ့အတိုင်း तू อ่ะအာနိတယ်နှစ်ခုပေးတယ်စီကာပါရဲ့အတွက်သာကိုကဝက်ချန်စီဘူးထွက်နေတဲ့အချိန်လေးသုံးလို့ရတယ်အသားညစ်နေတယ်နေလောင်နေတယ်ပြီးလို့ရှိရင်အသားဖြူကျင်တယ်အသားလည်းဖြူကျင်တယ်ဝက်ချန်လည်းကြောက်ကျင်တယ်ဆိုတော့ဒီဥစ္စာလေးတော့เนาะအသားလည်းဖြူတယ်အသားလည်းကြည်တယ်ဝက်ချန်လည်းကြောက်တယ်เนาะဒီဥစ္စာလေးတော့အသားကြီးတင်းတင်းမှဖြစ်လာတယ်ကွာဒီဒီနှာခေါင်းကြီးလေးမညီတာလေအဲ့လိုမျိုးတော့အရန်ကောင်းတယ်ကွာဒီဥစ္စာလေးတော့ဒါလေးကိုအသုံးကြည့်ပေးပါလို့เนาะဒါလောက်ဆိုရင်တော့ဒီ JM solution အထွက်တဲ့ဒီဟာလေးလေးကွာချားချက်လေးတွေပြောပေးပါဆိုပြီးတော့ပြောထားတဲ့ comment function လေးလည်းနည်းနည်းလေးတော့သိသွားမယ်ကွာ။အော်အဲ့ဆိုရင်ငါဟိုလေးတော့ရမှာ။အဲ့လိုမျိုးတွေသိသားမယ်လို့ညှိနှိုင်းပါတယ်လို့เนาะ။တကယ်လို့တခြားသိချင်တာလေးရှိမယ်ဖြစ်ဖြစ်ပြီးရင်ဘယ်လိုပေါ့သိချင်တာဘာပဲဖြစ်ဖြစ်ပေါ့เนาะဒီ video နဲ့မဆိုင်ရင်မေးလို့ရရင် comment မှာမေးတော့မှာပဲ။ကိုလိုချင်တဲ့အဖြေကိုကပို့ပြီးတော့မြင်မြန်ဆန်ဆန်ရမှာเนาะအဲ့တော့ comment မှာမေးလို့ရပါတယ်တကယ်လို့ comment မှာမမေးချင်ဘူးဆိုလို့ရှိရင်လည်းဒီမှာပစ္စည်းတွေရှိတယ်ပေါ့เนาะလာမေးပြီးတော့လာဝယ်လို့ရရဲ့အသေးစိတ်တိုင်ပြီးတော့လာဝယ်လို့ရပါတယ်လို့เนาะအဲ့ဆိုရင်တော့အားလုံးပဲတတပါနောက်ထပ်ဗီဒီယိုလေးနဲ့ကြည့်လဲဆုံးပြပါမယ်အခုလိုမျိုးအခုချိန်မျိုးအဆုံးထိကြည့်ပြီးလို့လည်းကျေးဇူးများကြီးတင်ပါတယ်လို့เนาะ